နေရသုံးရလုံရောက်သောကာလပါဠိကဥမာပေါ့သောအခါလေးဥရောဒိအမတ်တိထိုအတူပင်မုံဆိုးကိုခေါ်၍အဖွေအမစုံဆောင်စေလက်သေးတော်အမခြေချောင်းကောင်းလာပြန်ကြမုံဆိုးသားလျောက်သူအသည့်ချီရကဥရောဒိအမတ်ယမကမင်းထံမောက်သွားရောက်ပြီးတကားလားဒီတာတိဒီဝဇာတာသမုဒိနာအိုမင်းမြတ်အရှင်မင်းမြတ်၏သမီးတော်ဖွားမြင်ပါပြီဤသို့လျောက်ထားလက်သေးတော်ယမတာမင်းမြတ်၏လေးအာရညစ်သက်တော်မူလာ၍ထိုဥရောဒိအမတ်အားမြတ်စွာဘုရားဥစ္စာဝိပေးကြည့်လေဒီတရမေသာဒုက္ခမတိဆက်ကဂုံတလိနီတိသတ္တနာမံကရောဟိဥရောဒိအမတ်ရာဤသမီးတော်ဟိုအသိကောင်းစွာချင်းသိမ့်တောက်လျှောက်တော်ရာဤသမီးတော်ဤအမိကိုဂုံတလိနီဟူ၍မိခေါ်တော်ဟုဇေခိုင်းလာသောအခါဥရောဒိအမတ်သည်ဘယင်းမင်းမြတ်ဇေခိုင်း၏အတိုက်ဂုံတလိနီဟူသောအမိကိုမိ၍ဘုရားလိကမြမကိုကောင်းစွာထိမ့်သိမ့်ကျွေးမွေးစောင့်ရှောက်ခဲ့ပါသည်။နေ့ရက်သုံးရက်မြောက်လွန်လာသောအခါလသတ္တိယဥဖြစ်သောခြေဥမပေါက်ဖွားလက်သည်သူဥရောဒိအမမုတ်ဆိုးသားကိုခေါ်၍အဖိုးအမစုံစမ်းလေးပြီလေ။အဖိုးဖြစ်ကြောင်းမုတ်ဆိုးသားလျှောက်ထားသဖြင့်ဥရောဒိအမတည်ပြမကမင်းများထံမှသွားရောက်ပြီလေ။ဘုတော်တိဒီဝဇာတော်အရှင်မင်းကြီးအရှင်မင်းကြီးဤသားတော်ဖားမြင်ပါပြီ။လျှောက်ထားလက်တော်အခါမြေမဒမင်းကြီးအားရနှစ်သက်တော်မူလာ၍ဥရောဒိအမအများစွာသောဥစ္စာကိုပေးကြည့်လေ။ဘုဒ္ဓသာမေမန္တေနပရိဝါရေနမင်္ဂလံကတဝဇံမူကောတိတ်္တနာမံကရောဟိ။ဘဏီအချင်းမင်းငါဤဘုဒ္ဓသာသာမဟန္တေနပရိဝါရေနကြီးစွာသောအချမ်းရံဖြင့်မင်္ဂလာမင်္ဂလာကိုကာရတဝါပြု၍မင်္ဂလာမင်္ဂလာကိုကတဝါပြု၍အတ္တထုံလာသတော်ဤဇံဘုကိုတိနာမဇံဘုကဟူတော်မူကိုကြောဤမိခေါ်လောဤသို့အမေရောမြတ်မှတ်လာတော့အခါဥရောဒိအမတ်တိလေးဘယင်းမင်းမြတ်ရဲ့မင်းတော်မြတ်အတိုက်ထိုကျေးသာကိုဇံဘုကအမိမိ၍ကြီးစွာသောအချာယံဖြင့်မင်္ဂလာမှုပြုပြီးလေကောင်းစွာထိမ့်သိမ့်စောင့်ရှောက်ခဲ့ပါသည်ထိုချိန်မှစ၍ပြမဒမင်းရသည်ဂင်ဘုံရဲ့သာလိကမြတ်မှကျေးသာတည်ဟူသောဒရိဋ္ဌံသုံးဦးကိုပင်လေမမပုံတော်ငါသာမမဒီတာလသမီးဤသို့မြတ်လို့တနာပြုတော်မူလက်သည်ကိုအမတ်တို့မြင်လိုက်၍ပြည့်ရဲကြောင်ဆောင်မှုပြုလိုကြရကားသံဃာပတ္တဘောအမကောင်းရေယောဂိရိယံတိရိသာနာကတိပိပုတ္တမေတိတာမေတိဝဒံတော်ဝိသရတိဘောဥဝချင်းတို့အမကံလာတို့ဤရေယောပြည့်ရှင်မင်းဤကိရိယာအမှုအရာတော်ကိုပတ္တထရှုကြသမ္မာကုလောတိရိသာနာကတိပိတရိသံတို့ကိုပင်တော်လိမေငါဤပုတ္တသာတိမေငါဤဒီတာသမီးဒီဣတိဤတို့ဝဒံတော်လောကတတ္တတို့ပြောဆိုလျက်ဝိသရတိလိလိကျဆာချာနေ၏ဤကဲ့သို့ပြည့်ရစကားပြောကြသည်ကိုပြမတာမင်းမယအကြတော်မူလိုက်၍ဤမေအမစ္စာဣတိသံသမ္မာဗုဒ္ဓံပညာသံဃာနာသာနန္တိပါကတံမေတံကရိတ္တာမိဤမေအမစ္စာဤအမတ်တို့သည်ဣတိသံသမ္မာဗုဒ္ဓံထူလာကလာသမီးတို့ဤပညာသံဃာံပညာဤပြည့်စုံခြင်းကိုပညာနှင့်ပြည့်စုံခြင်းကိုနာသာနန္တိပိုင်ခြားအထင်သိမသိမြင်ရကုန်မေတံထူအမတ်တို့၏အပေါ်၌ပါကတောင်းလာသလာသမီးတို့ဤညာနှင့်ပြည်စုံရောက်ကောင်းစွာထင်ရှားလာအောင်ကရိတာမိငါပြုပေးအံဤသို့အကြံရှိ၍အမတ်တယောက်ကိုဝတ်သံဃာခင်ဘုံရဲ့နေအင်းတို့ဆေလွတ်ပြည်လင်သုံးပါးကံပိတာဣညာပုစိတုကာမောကတာကိရအာရန္တဝပုစတုအနည်းအချက်အမကိစ္စသွားသည့်ကြီးသုံးပါးကံအရှိဝတ္တန္တရာမင်းသားတို့ဤတာခမဲတော်မြတ်သည့်ပညာမေဘုရားပြဒနာကိုပုတ်စီတူကမောမင်းရခြင်းသာလိုရှိပါ၏။ကတာပေနေ၌အာကန္တဝလာရောက်၍ပုတ်စတုကိရအမေဘုရားပြဒနာမင်းရမည်နီ။ဤသို့သွား၍လျှောက်ထားခြင်း
ဘယင်းမင်းညာမင်းကိုမှတ်လိုက်ရတာသူအမတ်ဒီဝတ်သန္ဒရာကင်းဘုံနဲ့နေကင်းလို့သွားရောက်၍ဒုမောကံပိတာပြည့်ညာဘုံစီတုကာမောအရှင်ဝတ်သန္ဒရာမင်းသားတို့ဤခမည်းတော်မင်းညာကအမေဘုရားပြက္ခနာကိုမေးလိုပါသည်အဘယ်နှင့်အဘယ်ရက်၌လာရောက်မင်းညာရပါမည်နည်းဟု၍ဝတ်သန္ဒရာကင်းဘုံရဲ့အလျောက်ထားလက်တီတော်ဝတ်သန္ဓရာကင်းဘုံရဲ့မင်းကစွတ်တော်ဒိတ်အမတ်ကိုခေါ်ယူပြီးသကားလားမေရှံကိရာတိတံမံပြေယံဘုသိတုကံမောမေရှံသာဤတိတာခမီးတော်မြတ်ဒီမင်္ဂကိုတင်ညာဝေပုစာပြသနာကိုဘုသိတုကံမောကိရာမင်းမြတ်မူလိုတဲ့တသဣဒာအာဂတသသက္ကာရံကာတုံဝတ္တတိဣဒာဤမဟာတို့အိမ်တို့အာဂတသကြွလာတော်မူသောတန်သာမေပိတုထုံငါခမီးတော်အားသက္ကာရံကြီးစွာသောပုသောသက္ကာရကိုကာတုံပြုခြင်းသာဝတ္တတိသိဂဒာအဘေနေ့၌အာကိစ္စတုခမဲတော်မြတ်လာတော်မူရမည်နီဤသို့ငှက်တော်ဒိအမတ်ကိုမင်းရလာတိတော်ငှက်တော်ဒိအမတ်ကဤတော်သတ္တမေဇီဝစေတဝပိတာအာကိစ္စတုယနေ့မှနောက်ခုနှစ်ရက်မြောက်သောနေ့၌အရှင်သာဤခမဲတော်လာရောက်တော်မူပါစေလျောက်သာလာတော့အခါဝဇန္ဒရာကင်းဘုံရကပိတာမီဤတော့တကမီဒီဝတိအာကိစ္စတုမေလာဤပိတာခမဲတော်မြတ်သည်ဤတော့ယနေ့မှတတမီဒီဝတိခုနှစ်ရက်မြောက်သောနေ့၌အာကိစ္စတုကြွလာတော်မူစေခြင်းမာဤတို့ပြန်ကြလျောက်သာသည့်စကားကိုအမတ်သားလေးမြမဒမင်းထောင်ပေါက်တစ်ဖန်ပြန်ရောက်၍လျောက်သာခဲ့ပါသည်မြမဒမင်းနီယာသည်ခုနှစ်ရက်မြောက်ရောက်သောနေ့၌ဝတ်သန္ဒရာကင်းဘုံမြတ်မင်းနေအိမ်လို့သွား၍ယမဇာမင်းတို့သည်ခုနှစ်ရက်မြောက်ရောက်သောအနည်း၌မြို့အတွင်းစီလီစီကြည့်လင်သာတော်ဝတ်သန္ဒရာကင်းဘုံ၌နေအိမ်လို့ညာစွာသောစစ်တီဘူပါချမ်းရံမြို့သွားရောက်၍သာတော်ဝတ်သန္ဒရာ၏အိမ်မှာပင်လင်သာတော်ခေါ်ပြီးသကားလညာစွာသောစီစဉ်ဥစ္စာတို့စီစဉ်မျိုးကိုသုံးဆောင်ခံစားခဲ့ပါသည်ဝတ်သန္ဒရာမြေမင်းလေးခမည်းတော်နှင့်တကားအယုတ်သဖြင့်ကြုံမှုလို့များအားဖြင့်တော်လီပြားစွာသောပုဇော်သက်္ကာရမှုကိုပြုစေခဲ့ပါသည်မြမဇာမင်းလေးရသည်ဝတ်သန္ဒရာသားတော်ကင်းဘုံရဲ့အိမ်မှာစားတော်ဒီရင်ကိစ္စပြီးဆုံးလာတော့အခါမိမိနန်းတော်သို့တဖန်ပြန်ရဲ့ကြီးစွာသောမန္တကနာထုတ်ပြီးလင်မြို့တော်အတွင်းစီလီစီပြီးတကားလားနိုင်ရင်မြေဝမြို့သူမြို့သားအလုံးစုံကိုစီဝေးစေ၍ပရိသတ်အလယ်၌တင့်တယ်စွာထိုင်နေတော်မူရင်းကဝတ်သန္ဒရာအာလေတူရာဟိသာတော်ဝတ်သန္ဒရာကင်းဘုရဲ့ကိုဆောင်းခဲ့လော့ခေါ်ခဲ့လော့ဟုမင်းရင်တယောက်ကိုစီစွ၍ဘုတော်ဒိန်အမတ်ထံသွားရောက်ပြောကြားစေလက်သည်တော်ဘုတော်ဒိန်အမတ်ဒီလီရွှေအင်းချင်းတက်၌ဝတ်သန္ဒရာကင်းဘုရဲ့ကိုတင်ခဲ့၍ဘယင်ထံမောက်အရောက်ယူဆောင်ခဲ့ပါသည်ဝတ်သန္ဒရာကင်းဘုံရဲ့သည်မရင်ထမောက်ရောက်ရှိသောကာလမြမဒမိဤရင်ဝ၌ခိတ္တနာနေ၍ခမဲတော်နှင့်စိတ်ကျင်းမဲ့ရာကျင်းနာကြောင်းကစားကြည်ရဲ့ကြည်သောကာလမိမိဤနေရာဖြစ်သောရွေအင်းမြင်တတ်၌ငါနေလပ်ပါသည်ထိုအခါမြမဒမိမိများကသာတော်ဝတ်သန္ဒရာကင်းဘုံရဲ့ကိုရာဇဓမ္မမင်းကျင်တရားနှင့်ဆိုင်ရာပြဒနာကိုမေးလိုတော်မူသည့်အတွက်ဝဇန္ဒရံသံဗုဒ္ဓံမိသကုဏပတ္တမတုတိရေဇံကာရိတုကမေနာကိန္တုကိစ္ဆံကတံဝရံရှင်းစွာသောအမေဘုရားပြတနာကာထာကိုမိဆိုတော်မူလပါသည်ဝဇန္ဒရံသံဗုဒ္ဓံမိသကုဏပတ္တမတုတိရေဇံကာရိတုကမေနာကိန္တုကိစ္ဆံကတံဝရံသကုဏဝဇန္ဒရာသိညာမိယသာခေလာဧတံခြေသာအဘဒံကောင်းမြတ်လှစွာမင်္ဂလာသည်အတုဖြစ်ပါစေတည်းဝတ်တံတရံဆိုင်ကျေသောအတောင်တို့ဖြင့်ဖုံးအုပ်အပ်သောကြောင့်ဝတ်တံတရမီရသောတံသိခြေသာကိုပုစ္ဆာမိလာတို့သင်္ကာပြောက်ရေးမင်းများပါသည်အရေဇာမီအဖြစ်ကိုကာရီတုကာမီနာပြုခြင်းဟာလိုရှိတော်သူသည်ဂိဉ္စုကိစ္စအဘေသူသောကိစ္စကိုကတံကြည့်ခြင်းမီဝရံချင်းဝအမြတ်လှပါသည်